ရဲအောင်တော့သူ့ဘဝဆက်ချောင်းလေးကိုသူပြောတာဖြစ်ပါလိမ့်မယ်။ဒီလိုမျိုးကျမတို့နင့်နာစေခြင်းနဲ့စိတ်နဲ့ပြောတာမဟုတ်ပါဘူး။အိမ်ငယ်မျိုးချောင်းလည်းမပါဘူး။ဘာလို့ပါလို့လည်းမရဘူး။ဆိုတော့ကျမတို့သူဒုက္ခရတဲ့ချိန်ကသူ့ဘေးနားမှာအနီးကပ်တုံးရှိတာကျမတို့မိသားစုကျမတို့ကငွေမဲ့ခက်မယ်ဆိုရင်ရဲအောင်လေးစားရတယ်။သဘောတူပါမလား။ကျမတို့ကချစ်တာလေရဲရောအရန်ချစ်တဲ့အောင်မြင်စေခြင်းနဲ့အဲ့ကလေးရိုးသားတယ်စိုးစားတယ်။ဘလို့လို့စွဲတင်စွဲသွင်းလိုက်တာလေကျမတို့စဉ်းစားလို့တော့မရနိုင်ဘူး။ကျမရဲအောင်ချစ်တယ်အင်းကြီးပြုနေပေါင်းဖက်ရသည်ဖြစ်စေမပေါင်းဖက်ရသည်ဖြစ်ကျွန်မတက်လို့သားရည်ကြလို့ချစ်သွားမှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါအကြောင်းမို့ပါအတမီးတင်တော့စိတ်ဆိုးရင်ဆိုးနေပါလားမဆိုးပါနဲ့လို့ဟုတ်တယ်အတမီးငွေဆောင်မှာကြော်ညာရိုက်နေရတယ်အမေကတမီးကိုမပြောပဲဖြစ်ရတယ်ခင်ဗျာတကယ်ပြောလိုက်တဲ့တမီးကိုစိတ်မဆိုးပါနဲ့လို့ဘာဖြစ်လို့အဲ့ဒါမမှန်ဘူးလေသားတို့လည်းအနီရောကြောင့်တင်းနေတာပဲလေရဲအောင်နဲ့စပြီးတော့ဖြစ်တယ်ကဒီအချိန်ကြီးကမိသားစုလိုမျိုးဆက်ဆံရေးရှိတာလေအရင်ချစ်တယ်တားရင်တယောက်လိုပဲဘာလို့လဲဆိုတော့ဒီကလေးအရင်ကြိုးစားတယ်သူကခံစားချက်တွေအများကြီးရှိတယ်အဲ့ဒါကိုဘုံဝင်နေအများကြီးပြောပြတယ်ကိုကလည်းအားပေးတယ်ကိုအချောင်းနေလည်းသူ့ကိုပြောပြတယ်သူအားပေးတယ်အဲ့လို relationship တွေရှိတာသူတို့သမီးသားနဲ့ကအများကြီးညံဖြစ်နေကြပဲလေအတဲ့ဝိုင်းနေအရင်တော့ဖြစ်ခဲ့ဘူးဆိုတော့တဲ့ဝိုင်းလေကိုတော့မသိလိုက်ဘူးဟဲ့နှုတ်တဲ့ဝိုင်းလားအဲကရန်ဖြစ်တယ်မဖြစ်ဘူးသူကဖမ်းလို့ရတဲ့အချက်ရှိတယ်။ဘာဖြစ်လို့ဆိုအင်းကြီးကရဲရောက်နေမခေါ်တော့ဘူးဆိုအလွမ်းသချင်းတွေတညာလုံးဖွင့်လာတာ။အာဖီးနေတာမင်းတို့တွမ်းချင်းနေနဲ့ခံစားနေအဲ့ဒါဆိုရင်အစင်မဲအခါကျတော့ဝင်မပါဘူးချောင်းကြည့်နေ။ဒါအဲအနေနဲ့တော့လောက်ခံစားပြီးအတိတ်ပြောရဲသူပြောရှင်ချင်းနဲ့ဖြစ်သွားပြီးဒါတဲ့သွားပြီ။ဒါပေးနေပေးစရာမလိုဘူး။ဟဲ့ဟာအနေနဲ့ကြာလာပြီဆိုရင်တော့ကိုကဝင်ပါရတယ်။ဒါအေးဘလို့ဖြစ်တာလဲပေါ့။ငါလည်းတိုင်နေမအေးဟိုမသမီးရောတို့တို့အဲတမီးကိုပြောတာတမီးရေရေဟိုတမီးရေရေရောတို့တို့ဆိုကျွန်မအကောင်းတာပဲပြောတယ်ဘာဖြစ်လို့တမီးရေရောလေတမီးကိုရမ်းချစ်တာမပွေမရှုပ်ဘူးအဲ့ဒါနဲ့ပဲမင်းတို့ကသဘောတူတာပေါ့ဒီမပွေမရှုပ်တဲ့ဥစ္စာဒီခေတ်မှာရှားသွားပြီအဲ့လိုမျိုးလေးဖြည့်သိမ့်တယ်တမီးကိုရမ်းချစ်တာတမီးကချွတ်ရတယ်တမီးနားမလဲတာဖြစ်တယ်ဘယ်မှာကြားရလဲကျွန်မပြောတားရေဒါ तू ကတို့လေးခလေးအိမ်မှာလည်းအငယ်လို့ဖြစ်နေတော့လူခန်းသားချက်လေးရှိတယ်သူကရိုရာကိုကြိုက်တယ်အဲ့ဒါကြောင့်မို့တားလည်းမရိုတက်ဘူးသူကချစ်တယ်ထောက်မပြတ်တယ်ဘူးအဲ့တော့အဲ့ချားထဲမှာဖြစ်တဲ့ပြဿနာလေးအဲ့တော့ကောင်းတာလေးတွေပဲရွေးပြောတာပေါ့တားကဘလို့ကောင်းတယ်ဟာသမီးကဘလို့ကောင်းတယ်အဲ့ရတော့သမီးကပြောအမရတဲ့သမီးရဲ့အမေလားရဲရပဲအမေလားတဲ့အဲ့တော့ဘက်လိုက်လို့အကြည့်လို့တဲ့ကျွန်မကတော့အဲ့လိုမဟုတ်ဘူးကိုတားသမီးမှကိုတားသမီးလို့မတတ်မဲ့ဘူးရဲကကျွန်မတားပဲလေဘာဖြစ်လို့ကျွန်မကတားယောက်ျားလေးမရှိဘူးကျွန်မအိုင်ဝါဒမရှိဘူးတမီးရဲ့ဆိုတာတားယောက်ျားလေးလို့အကုန်လို့မရဘူးလေအဲ့တော့ရဲရောင်ကျကျမတချို့ရရဲရောင်နဲ့တိုင်မရရင်ကျမဆက်ဖွင့်ဖို့ကိစ္စအဆပေါ့နော်အမျိုးကျကျမအားကိုးတယ်အငွေကိစ္စတော့မပြောနဲ့ရှင်ငွေကိစ္စစိတ်ကိုဝင်စားတာကျမတို့ကလေကျမတို့အချင်းတွေတက်တော့ရှိပါတယ်အခုကကြက်တဲတယ်မှန်တယ်ဒါပေမဲ့ကျမဒီရောင်းလိုက်ရင်ကျမတို့အဆင်ပြေနေတဲ့အခြေအနေဒီရဲရောင်ကိုစပြောလက်ခံခဲ့တယ်ကျမအစသဘောတူခဲ့တာမဟုတ်ဘူးအဲ့တဲ့ကွဲနေရေးချက်သူကမင်းတကယ်ကတော့အငယ်မကိုကြိုက်တာအငယ်မ73နှစ်လောက်ကြိုက်တာယူရီနီယံမှာတွေ့ပြီးတော့ကြိုက်တာဒါပေမဲ့လည်းသူကအဲ့လိုပဲပြန်ပြီးတော့ဝေးွားတာပေါ့နော်အဝေးွားတဲ့အချိန်မှာသူအဲပြေတော့သူအသေးလေးကွဲချင်းနေဆိုပြီးတော့သူကသဘောမတူဖက်ရနေမဖြစ်နိုင်ဘူးနဲ့တူတယ်ပေါ့နော်တင်းနေကြတော့အဲ့လိုဆိုရင်အသေးကွာအသေးလေးကွဲနေတယ်တမီးဖြစ်ဘူးတကယ်တည်းရှိမလို့ရှင်နေပေါ့အဲ့လိုတက်တူတွေထိုးတာအဲ့တော့ကတက်တူကိုကြည့်မြင်ခုတော့ရှင်သွားပါပြီဘာမှဖြစ်တော့ဘူးအဲ့တက်တူတွေထိုးတာငါကြောက်တယ်ပေါ့နော်ဘယ်လိုလဲမသိဘူးဆိုပါလားဆိုပါလားဆိုအဲ့လိုမျိုးပေါ့အဲ့လိုမျိုးကြတော့ကိုကအဲထားလေးကိုသူတို့ညောင်းတယ်ပြည့်ပြည့်တော့ဒီကောင်လေးရဲ့စိတ်တော့နားလည်လာတယ်အဲအရင်လည်းစိုးစားတယ်ဒီကလေးရဲ့ဘဝတနာဖို့ကောင်းတယ်သူကအရင်ကအလုံးလုံးချင်တယ်အဲ့လိုမျိုးဆိုတော့ကိုကချစ်လာတာတနည်းဖြင့်နဲ့ကိုရင်မထဲကိုရောက်သွားတာငါသားလေးဆိုတဲ့အတွေးနဲ့အဲ့လိုရောက်သွားတာအဲ့တော့သားတယောက်လိုချစ်တယ်အခုကျတော့ဘာဖြစ်လဲဆိုတော့မဟုတ်ကဒီလိုမျိုးညံ့အောင်ပြောလိုက်တဲ့စကားမှလည်းကျမတို့အပေါ်မှာထိခိုက်နေနာစေခြင်းနဲ့စိတ်ဘာတစ်ခုမှမပါဘူးအင်းကြီးပြောချောင်းလည်းမပါဘူးဘာလို့ပါလို့လည်းမရဘူးဆိုတော့ကျမတို့သူဒုက္ခရတဲ့ချိန်ကသူ့ဘေးနားမှာအနီးကပ်တုံးရှိတာကျမတို့မိသားစုကျမအမျိုးသားပါပါတယ်အဲ့အမေကွက်ကအစလိုက်ကြည့်ပေးတယ်အဲအဲ့နေဘူးချဲတဲ့အိမ်မှာအဲ့ထဲအောင်တော်တော်ဝင်ရတယ်နန်းအရင်ဆိုးတယ်အလိုက်သွားတယ်ဟိုဖိုးကြီးချောင်းလေးမှာပေပြီးနေရတယ်နေဘူးလုံးအဲ့ဒီတကယ်ဒုက္ခရောက်ခဲ့တာအဲ့အဲ့လိုမျိုးဆိုတော့ဒီကလေးကပြောမှမဟုတ်ဘူးအဲ့လိုမျိုးတော့လေဘာဖြစ်လို့ကျမနားမလဲတာလေဘာဖြစ်လို့အင်းကြီးပြောဘာလို့စွဲယူလိုက်ကြတာကျမစဉ်းစားလို့တော့မရဘူးသူတို့တမီးစီအောင်တော့ရံဖြစ်တယ်ဒါထုံးစံအတိုင်းပဲဟိုရံဖြစ်ကြတယ်သူကသူတို့ Facebook မှာတည့်မလားဟိုသူမြောင်လို့တင်နေငါမြောင်လို့တင်နေအဲ့လိုလေးရှိစားတယ်ဘာဖြစ်လို့မင်းကလေးတစ်ယောက်ကိုဘာဖြစ်လို့နင့်နာအောင်အဲ့လိုမျိုးတင်ရတာလေအေးရဲရောင်ကပြောလို့ဆိုကျွန်မလက်ခံတယ်ရဲရောင်ကျွန်မသွားပြီးတော့ဖြည့်ရှင်းလို့ရတယ်ရဲရောင်လည်းမပြောဘူး
မဘာကိုကိုနဲ့တည်တဲ့မီဒီယာအတိုင်းမှလည်းမဟုတ်ပြန်ဘူး။အဲ့ဒါမီဒီယာတောင်းမှကို့အကြောင်းနဲ့ကုန်တည်ပြီးသားလေ။ကျမတို့ကျွန်တော်ဘဝကိုပဲကျမတို့ငွေဆိုထိအောင်မထိုးရှင်။ကျမတို့ဘဝကျမတို့ချရတဲ့ပတ်စံကိုပဲကျမတံပိုးထားရတယ်။အဲ့အလုပ်မျိုးစုံလို့လည်းကို့ချိန်ကြီးကျမတို့လုံးလုံးနိုင်တယ်။ပတ်စံရှာလို့ရတယ်။ပတ်စံကြောင့်တော့ဘသူ့ဟောမှဘောဆန္ဒရဲမှာလုံးဝမရှိဘူး။ကျမတို့ရင်ကအခြေအနေနဲ့ဆိုရင်ကျမတို့ကငွေမဲ့ခက်မယ်ဆိုရင်ရဲအောင်လည်းစားရတယ်သဘောတူပါမလား။ကျမတို့ကချစ်တာလေရဲရောအရန်ချစ်တယ်အောင်မြင်စေချင်တယ်အဲ့ကလေးရိုးသားတယ်စိုးစားတယ်အနုပညာပေါ်မှာအရန်ဟိုအလေးထားတဲ့ကလေးဟဲ့ကျမတို့ချစ်တယ်ကျောင်းမိဘဖြစ်တဲ့အတွက်ကြောင့်မိဘတယောက်အနေနဲ့ကောင်းရောင်ကောင်းချောင်းကိုပဲနှစ်ပတ်စလုံးပေးမှဟိုပဲရှိတယ်ဒါကတော့ကူးစာစုံနေမစုံဆိုတော့ကျမလည်းမတက်နိုင်ဘူးလေ page တွေကအဲ့လိုဖောက်မှုတွေ messenger မှာလာပြီးတော့သမီးကိုဆဲမှုတွေကြောင့်အရန်တင်းမာတဲ့အခြေအနေတွေကိုရောက်နေတယ်ပေါ့အဲ့တော့ကျမအသာလေးပဲငိမ့်ပေးလိုက်တယ်ပေါ့နော်ကျမလည်းတက်နိုင်ဘူးဟုတ်တယ်ဟိုအဲ့ဒီနေ့တညာလုံးငိုတယ်ငိုပြီးတော့ရှူတင်သွားရအောင်ကျောင်းရတဲ့တဲ့ငွေဆောင်မှာအဲ့တော့တမီးမသိအောင်လို့လေကျမဒီကားတွေကလည်းမပြောချင်တော့ဘူးနော်ခုတော့သူခံစားချက်ကလေးနားလဲသူခံစားချက်ကလေးနားကျမစားရဲမှာလည်းရဲအောင်ဘာမှအပြစ်မပြောရဲဘူးသူမှမပြောတာကြီးကိုသူပြောမယ်ကျမနေငါတမီးကိုပြောရမလို့သူပြောလို့မရဘူးလေကျမရဲအောင်ချစ်တယ်အင်းကြီးပြူနေပေါင်းဖက်ရသည်ဖြစ်စေမပေါင်းဖက်ရသည်ဖြစ်ကျမတက်လို့သားရည်တက်လို့ချစ်သွားမှာဒီကလေးကကျမတို့ဘာရဲနာလဲပြီးဒါငွေချင်းနဲ့ဘာမှဆိုင်ကျမတို့ကြာချေချစ်ချင်းမြတ်တာဒီပြည့်ကျမတို့ကိုမျက်နာကိုလည်းပြောမဲ့သူမျိုးမဟုတ်ဘူးကျမတို့ဒီချိန်မှာကျွန်တော်အရင်ခက်ခဲတယ်ကျွန်တော်ကတော့စူးစမ်းနေတယ်ဘာဖြစ်လို့အဲ့လိုမျိုးတွေလောက်တာလဲကျွန်တော်နားမလည်နိုင်ဘူးကိုဝင်းနဲ့လွယ်ထားတဲ့သားသမီးဆိုတော့လေအမေတယောက်နေနဲ့ကပွေရမယ့်ဟာတော့ရှိရဲအဲ့တော့ကျွန်တော်ဖြေနေရဘာလို့ကျွန်တော်လည်းမဖြေချင်ဘူးဘာလို့တားလို့လည်းအတီးဆုံးပဲတားလို့လည်းအင်တာဗျူးပြီးဆိုင်တက်ပြီးပြီအဲ့ဒီဘယ်လိုမှအင်တာဗျူးတော့အဲ့တော့ပြည်တက်ကိုစိတ်ချမ်းသာတွေပဲပြောစီခြင်းလားစိတ်မချမ်းသာတွေကျွန်မမပြောချင်ဘူးဒီပွဲတွေထဲမှာလည်းကျွန်မမပါချင်ဘူးဒါပေမဲ့ဒါမဟုတ်တဲ့ဟာကြီးတစ်ခုကိုကြတော့ဒီလိုမျိုးအရင်ပွားသွားပြီလေအခုကကျွန်မနားတော့မလိုက်တော့မယ်နဲ့ကျွန်မ page တွေကိုမရှက်ပဲနဲ့လေမဟုတ်ပါဘူးပို့သေးဖြတ်ပေးပါမဟုတ်ဘူးလည်းမရောက်ဘူးအဲ့တိုင်းပဲရေးတော့မလုပ်ဘာမှတော့ reply တော့မပြန်ဘူးဖန်နေရကြတော့သူတို့ပြန်ပြစ်စေချင်တယ်လာပြောကြတယ်ရဲရောဖန်လည်းလာပြောတယ်ခင်ကြီးမှသူတို့နဲ့ကိုအရန်ချစ်တယ်တို့ပြောကြတယ်ဒါပေမဲ့ကျမဘာမှမတက်နိုင်နဲ့အဲ့ဂျားတွေကမလုပ်ပါနဲ့ကျမအတစ်ထားပါထိရပါဒါပေမဲ့တမီးရှင်မှတော့ငိုဟုတ်လို့ဆိုကျမတမီးရှင်မှငိုရင်တမီးကပိုအားငယ်တော့မှလေအဲ့တော့တမီးရှင်မှကျမအပြုံးမပြတ်ဘူးဒါဘာမှမဟုတ်ဘူးတမီးဘာမှအဲ့ဒါပေမဲ့ဒီနေ့မှတော့ဘယ်လိုခံစားနိုင်မှာအနှစ်ရတော့အဲ့ရတယ်လေရောပါလို့ရှူတင်တော့ပြတ်ရရတယ်ကျောင်းပြုံးလဲလို့မဖြစ်ဘူးအဲ့တော့သမီးတွေကိုလည်းပြုံးမလဲစေချင်ပြီးတော့ကျွန်တော်သမီးတွေရှိမှာအမြဲအင်အားရှိတဲ့အမေတယောက်နေနဲ့ပဲရက်တည်ရဲ့အခြားကလေးတားကိုလည်းမိခင်တယောက်လိုပဲကျွန်မဆောက်ရှောက်တယ်ဒါကကျွန်မရဲ့တစ္ဆာစကားပါရဲရောအချိန်မင်းမေးကြည့်လို့ရတယ်ကျွန်မအယမ်းချစ်တယ်ရဲရောကသူ့ဘဝဆက်ချောင်းလေးကို तू ပြောတာဖြစ်ပါလိမ့်မယ်ဒီလိုမျိုးကျွန်မတို့ကိုနင့်နာစေချင်တဲ့စိတ်နဲ့ပြောတာမဟုတ်ပါဘူးဒါပေမဲ့ဘာဖြစ်လို့ဘလို့လို့ဆွဲတင်ဆွဲသွင်းလိုက်တာလဲကျွန်မတို့စဉ်းစားလို့တော့မရနိုင်ဘူးအဖေတို့အကြောင်းသူတို့ပြည့်ပြည့်မှလည်းတဲတဲလေးအခုကြာဘယ်လိုမျိုးညောင်ကပိုဝဲဝါတယ်ခံစားရတယ်ကျမလေးကျမပြောနေညောင်သူတို့ဖြောင်းပြနေတာအစ်ပြေလို့ပြေခဲ့ပါအဲဟိုဘက်ကလည်းပြောရဲဒီဘက်ကလည်းပြောရဲအခုရဲရော်လည်းနေမကောင်းဘူးအစာရင်ပေါ့အစာမွန်းတာပေါ့အစာရင်မှပိုးတွေ့တယ်ပေါ့နော်ပိုးတွေ့တော့တဆေးတွေအနေပါတစ်တွေတောက်နေရဒါပေမဲ့လုတ်တရဆက်တက်ပဲဟောသူ့ကိုလည်းတနာတယ်ဒီကလေးဒီကောင်းမစေးလို့ပဲမြစ်တာပိုရဲဆူတောင်းနေအဲ့လိုမျိုးတွေပဲအတမင်းရကြတယ်အစာရင်ရောင်းမြန်ရောเดี๋ยวสนองอะไรเดี๋ยวก็ดีฟีลิ่งนี่ว่าฟีลิ่งนี่จ้องอสาหมวนอสาหมวนเนี่ยเด้มามาคือเนี่ยสรุปแล้วดิแบบก็จ้องแล้วไม่เปียวรอๆเลยกัดตอกหลุดจ๋าโหแบบแล้วไม่เปียวดิแบบแล้วไม่เปียวเออฉิดตาเนี่ยเราก็แบบฉิดป่ะเลยจ๋าเนี่ยมาอเมก้องเตี่ยวปิดตาอูนี่ถ้าบาไปดีเอ็มซีโอจม้าอินเตอร์วิวเผยได้จม้าโยโย่เลยเวจม้าพวกปกมันนี่ไอ้แต่แม้เนี่ยဖြတ်แต้นตั้วซีจินเลยปอนเนาะปกมันนี่ไอ้แต่แม้ตั้วจินเลยแล้วก็ฮั่นส่องน่ะนี่จ้องไฉ่ปูကျမမရှိမရှိဘူးပဲအဲ့လိုမျိုးလေးပဲနေချင်တယ်ဘွားကိုရိုးရှင်းစွာဖြတ်သန်းခြင်းလေပေါ့ဒါကြောင့် MC ကိုပြခဲ့တာကျမနောက်ပိုင်းဆိုင်ကိစ္စတာပြောရင်ကျမအင်တာဗျူးမဖြေတော့လုံးဝမဖြေဘူးအဲ့ဒါဆိုကျမပေးတက်ကိုအများနဲ့စိတ်ချမ်းသာတာတွေပြောခြင်းနဲ့စိတ်ဆင်းရဲတဲ့စကားတွေကျမပြောခြင်းဘူးကိုကောင်းတာတွေပဲနှဲ့တယ်ကျမပြောရတယ်ဒါရောင်းသွားတဲ့အချိန်မှာကျမ Facebook မှာတင်လိုက်တော့ကျမအရင်ပျော်သွားမျက်အိမ်တော်ကျတယ်ဟဲ့ MC ကြောက်ကောင်တို့ရောအေးဒီဆက်လက်စင်းတွေကလူတွေအများကြီးရောက်တာကကျမအဲ့ဟိုကိုလည်းထင်တာဘူးနော်အဲ့ကကျွန်မ post တွေတခုတင်လိုက်တယ်အဲ့တော့လူတက်ကဘာလာပြောလဲဆိုတော့ဒီအချိန်မှတော့ခင်ဗျားပျော်စရာလားတဲ့ဟာကျွန်မတို့ပြောတာမဟုတ်ဘူးလေကျွန်မစိတ်ဆင်းရဲစရာတွေပြောထားပြီးပြီလေဒါပေမဲ့ကျွန်မတို့ဆိုင်နေရောင်းရပါတယ်ဆိုပြည့်တော့က
တင်ပြကျင်တာလေအတင်ပြတာကိုကျွန်မလာပြီးအဲ့လိုမျိုးပြောရရှင်ဆဲဆောင်ကျွန်မအဲ့ပို့ကိုဖြတ်ပလိုက်တယ်ကဲသွားတကယ်ကိုတောင်းမှန်ပါလေမဟုတ်တာတွေအဟုတ်မလုပ်ပါနဲ့ရှင်ကိုလှုပ်လိုက်တာကိုအတွက်ဒီပို့ဆိုတာဘယ်တော့တက်မှာလဲနော်တပတ်လားဆဲရက်လားဒါမှတခြားမိသားစုကအရေးဆိုးသွားတယ်အချစ်သူတို့မှလည်းပြဿနာအများကြီးဖြစ်သွားတယ်အဲ့ဒါရက်လက်တရားမကောင်းဘူးပမာလူမျိုးတွေကိုကိုကျင်းစာတရားတွေလို့ထားတင်ပါတယ်ကျွန်မတိတဲ့မီဒီယာတောင်ကျွန်မမီဒီယာတွေနဲ့အကုန်လုံးခင်မင်းတယ်ဒါပေမဲ့အခုတင်နေပေးကြကျွန်တော်လည်းမသိဘူးရှင်လူတွေမှလည်းကျွန်မမသိဘူးကျွန်တော်တောက်တောက်မယ်နေတယ်ဒါပေမဲ့လူကြီးတယောက်နေတဲ့တောင်မှကျွန်မ rubber ရဲ့တောင်မှပြန်ဘူးအဲ့လိုမျိုးကြုံရတယ်ဟုတ်